အားလုံးပဲမင်္ဂလာပါရှင်ဒီနေ့ကျွန်မဖတ်ပြပေးသွားမှာကတော့ဆရာကြီးမြင့်တန်းရေးသားထားတဲ့ရိုးရိုးရောင်ရောင်မောင်ဘမောင်ဝိထုတို့များတည်တန့်ဆူဆင်းမှုတွေကမှမောင်ဘတောင်းဤကောင်း၍ကောင်းခြင်းနဲ့မကောင်း၍ကောင်းခြင်းအကြောင်းဆိုတဲ့ဝိထုတို့လေးကိုဖတ်ပြပေးသွားမှာဖြစ်ပါတယ်ရှင်မောင်ဘတောင်းဤကောင်း၍ကောင်းခြင်းနဲ့မကောင်း၍ကောင်းခြင်းအကြောင်းဒီလိုဗျကိုရင်မောင်တင့်သားကိုစီအလားကြောက်စဲဘက်ကဖြက်လာတော့လမ်းဘေးတစ်ပင်ရိပ်အောင်မှာခေါင်းဖြူဖြူနဲ့အသက်ကြီးကြီးလူတယောက်ပုံဆွဲနေတာတွေ့လို့ကားရဲ့ကြည့်တယ်ဆိုပဲဒီတော့ခေါင်းဖြူဖြူနဲ့လူဟာတခြားလူမဟုတ်ပဲမောင်ဘတောင်ဖြစ်နေတော့တာကိုရင်မောင်တင့်သားကတော့ဦးလေးတောင်လို့ခေါ်တယ်ခေါ်ဆိုမောင်မတောင်ကသူ့အဖေကိုရင်မောင်တင့်ညီမောင်ဒုက္ခကြီးနဲ့ရွယ်တူကိုအရွယ်ရင်တူတာမဟုတ်ဘူးအဆဆတွေးတာခေါ်တာပါတူတယ်တောင်ဆိုနိုင်တယ်ကိုရင်မောင်တင့်သားကတော့အတော်ခင်ရှာတယ်ဒါနဲ့ပဲကိုဘတောင်ကိုကိုအိမ်လိုက်ခဲ့ဖို့ကိုရင်မောင်တင့်သားကခေါ်ရကမောင်ဘတောင်လည်းကိုအိမ်ပေါ်ရောက်လာတော့တာပဲကိုလေးတုံးကဆိုမောင်ဘတောင်တို့မောင်ဒုက္ခကြီးတို့ကကိုရိုးထက်ငယ်တယ်။၃နှစ်လောက်တောင်ငယ်မယ်ထင်တယ်။အဲ့ဒီတုံးကဂုံနူရန်တက်နေတဲ့ဖိုးစောထွန်းတို့ကဆိုတဲမျက်စိစပင်မွေးဆူးတာ ਉਹ မောင်ဘတောင်ကိုရောမောင်ဒုက္ခကြီးကိုပါဖိုးစောထွန်းတို့လူတိုက်ကဆိုသူတို့နှစ်ယောက်ကိုဘလို့ဘလို့ကယူရီကိုလေးရောက်လာတယ်လည်းမသိပါဘူးကွာလို့တောင်ပြောကြဆိုကြတာပြောဆိုဒီလိုဗျမောင်ဘတောင်တို့မောင်ဒုက္ခကြီးတို့ဆိုတာကထင်တာလောက်တဲ့သူမျိုးတွေထင်တာလောက်တဲ့ဆိုပေသည့်အရန်ကရောမဟုတ်ဘူးဗျာသူတို့ကစာကိုအလွန်ဖတ်နိုင်ကြတာတခါတလေအတန်းကြီးသမားတွေကတော့သူတို့ကိုအားကိုးရတယ်အထူးသဖြင့်အင်္ဂလိပ်စာအဖတ်အလွန်ကောင်းတာအလွန်တော်တာဘလို့ပြောရမလို့စာဖတ်ပြီးစာတွေကအတိုင်းနေတဲ့လူမျိုးတွေပေါ့ဗျာမောင်ဘတောင်ကလည်းတမျိုးသူကောလေးရောက်တော့ဆရာဘတောင်တို့ကနမည်တလုံးနဲ့ဖြစ်နေပြီတခင်တွေဘာတွေဖြစ်နေပြီဖိုးစောထွန်းထွန်းနဲ့တဒန်းနဲ့မှာတော့ကိုဘတောင်ဆိုတာရှိတယ်ဒီတော့ဒီစီတွေဘာတွေဖြစ်သွားတဲ့လူပေါ့ဗျာဒီတော့ကောလေးเจ้าမှာနမည်တူချင်းကွဲပြားအောင်ဂုံနူးတန်းကဘတောင်ကိုကိုဘတောင်လို့ခေါ်ပြီးအိုင်ရီကဘတောင်ကိုမောင်ဘတောင်လို့ခေါ်ကြတာတချို့ကတော့ပူသေးကြပေါက်တက်ကြမောင်ဘတောင်လို့ခေါ်ကြတယ်အမှန်တော့လေចောင်းသားကြီးတွေကချစ်စနိုးနဲ့ခေါ်တာပါဒီစီဖြစ်သွားတဲ့ကိုဘတောင်ကြီးကတော့လူတွေကပေါက်တက်ကြမောင်ဘတောင်လို့ခေါ်ကြပေတဲ့မောင်ဘတောင်ကကျုပ်တို့ထက်စာဖတ်နိုင်တယ်လို့တောင်ပြောဘူးတယ်မောင်ဘတောင်တို့ကအညာဘက်ကကြီးရက်တက်တွေဗျရှားရီပါတွေအများကြီးပိုင်ကြတာပေါ့ဒီပြင့်မောင်မတောင်အဖေနဲ့ဦးလေးကနွားသားဆက်တာအင်မတန်ဝါသနာပါတာအဲ့ဒီတုန်းကနွားကိုစီးပွားဖြစ်မွေးတာတို့ဘာလို့မရှိသေးဘူးမောင်မတောင်အဖေနဲ့ဦးလေးကနွားသားဆက်ရင်ကိုတို့စီမှာစီးပွားဖြစ်မြင်မွေးနိုင်တဲ့သူတွေပေါ့ဒီတော့သူ့မှာကငွေရေးကြေးပူရတယ်မရှိဘူးမောင်ဒုက္ခကြီးကလည်းသူ့လိုပဲသူ့လိုပဲလို့ဆိုရတာကိုရင်မောင်တဲ့အဖိုးကမြင်းဆက်ဝင်နေမြင်းကွင်းအေးတော်ပုံကာလမှာအေးနေတော့အောက်ပြီးအောက်ရပဲဆင်းလာတဲ့လူတွေပေါ့ဗျာဒါလဲကိုရင်မောင်တဲ့တို့မောင်ဒုက္ခကြီးတို့ကပြောလို့သိတာမဟုတ်ဘူးတခါကကိုပြီမျိုးရောက်တော့ကျောင်းဆရာကိုကပြောလို့သိရတာဆရာကိုဆိုတာကကိုရင်မောင်တဲ့နှမမခင်ရွှေရဲ့ယောက်ျားထားပါတော့မောင်ဘတောင်စီပြန်သွားရအောင်မောင်ဘတောင်ရောမောင်ဒုက္ခကြီးပါဘီအောက်တန်းပြီးတဲ့နှစ်ကကောလိပ်ပြန်မလာကြတော့ဘူးမောင်ဒုက္ခကြီးပြန်မလာတာကမဆန်းဘူးသူကငကိုကလေးကပညာရေးစနစ်တို့ဘာတို့ကိုသိအောင်နဲ့အကောင်မဟုတ်ဘူးမယုံဘူးဆိုတာကသူ့အမြင်မှာလူဆိုတာကစူးစမ်းရင်ဖျားတော်ဖြစ်နိုင်တယ်ဆိုတော့သူ့ကိုကိုရင်မောင်တဲ့ပြောစကားလိုပဲစောက်အုပ်ဖက်ရင်အခေယာစင်အတိုင်းကကြီးကနေစဖတ်ပြီးအားရောက်ရင်တလောကလုံးတိလောက်ပြီဆိုတဲ့အမြင်ရှိတဲ့ကောင်းကြီးဗျ
米巴嘎高雷抓起手了，高雷要来的钢筋片。二零那个，忙把当的忙都卡起了，别们拉家了。古罗丹尼的马瑞个，阿多变大家嘞，好好么好好。林诺西个，初初生生对面的家下只大哥，忙把当个，忙都卡起了，大拉的哭个，高雷江都瑞个都家家那个啦，忙都卡起个了，都个。江都瑞个一代代面表演。你老看啥不？哪里？公路上嘛，细得很。二里多，那怕就大家人老表来细的，忙把当完了莫意的。大家江都里不咋偏嘛，古巴当嘛古巴当，是多大个？好听哪里嘛？俺家那边的老家来看，就人家当米啥起了，爸爸娘娘说来的亲哈。忙把当你我随便说啥说呗。忙把当我没把经营你，你能讲不个？转悠转啥牛来个？这样的谁在在家也别的。提高你，一脑就来留着么家来也无。婆婆这样么送人家说，是干啥在看表妹家嘞？婆婆个，忙把当有没没么样？俺在哪没把地路表来洗嘞？这车叫那么好吧？我表给的路呗。忙把当路个，天涯路在家路吧。忙把当要来人家呗，过路嘞，老婆我也那么谈家人，这个还是没表皮家嘞。屋里当啊，不然你再得手了，买的立马完毕，不然你也，潘哥也问我给来了，过一忙的大家表弟嘞，过家来帮忙么的了，不然你为了个好办嘞，潘哥个了，俺一妈年纪十八来了表了，等俺过路边表嘞，把出俺潘哥的个钱到达，结束了。都快那都到家来了，别闹别我们路呗，都别了。哥哥让俺弟们他来给啥说了，再别那么搞么？哎呀哥，都盼我那都到家来说来给啥？婆嫂中你别不来了，哥哥奶奶家不来，再没爷爷给啥说了，再没为么别那边搞那路，哥哥没他来的。别家说家人啊，提不上你哥，都快那都到嘛搞的啦，等着拉出来给啥个？高那个对没错不，不然你导演打他大笔，这吃饭我这弄的太刀尖，搞么拉人身上米嘞？二里中，过一忙的大哥，都屋里屋都看你啥要多家，都家个样嘞，过来叫那不话叫你，忙把当的表你家嘞，对了，过年呢，最近那里的裤子提下来米嘞，二大哥，忙把当的，忙都看几个你要打。江湖边么拉着嘞，江湖也没。忙都看见江边么拉着个着，都过过人忙的表表不露，他也要对他呀嘞。忙把当个着把路边么拉的来说了，也要。这个什么路表也奥没。忙把当着忙都看见着，江边么拉的江表来看，后边好个，谁也陪俺玩了，谁也表对嘞。伢我一个人嘛个，江都没边样着七八卦嘞。表演所演没，我弟今年的奖是要来了，我家还没来米嘞。不录卡不录皮了，明奖别么来了，让我忙把当也录表了，忙把当啊。表演呢，现在还过一把忙了，演表嘞。提着嘞，我家，你啰嗦也想让我曝光了，演表米嘞。哎，李荣，等你妈个，每天哪个又来了弄个个，看见你了叫他拉背了。古肉的米高嘛了不？十六表扬没？古肉月老要得看，阿苦罗奶奶爸爸导演，阿米格里勒爸妈高那天呢？古因忙点大个了，爱得罗在不米呀哦？得看个古肉威士忌到你家了，不说中阿天呢？威士忌我爷爷要来了，古因忙点大个，都把他高你的一个，把罗威士忌呢要来了，俺给伢罗。老早早呢，没吃吃了，家也无嘞。他说：“你给啥老妈表家呀？”哭了，忙把当叫没表家呀。第六遍过一把忙了，啥区别？忙把当啊都叫表嘞。真的，这弄来变变西安嘞，我钱呢来多米嘞。二里妈，啊陪着屋里头几亩地，打扫家了户。二里妈呗，把对伢子来说了，打扫铺门路呗，打砖抹布。我的车等你对呀嘞，过去帮忙嘞对不嘛吧？过年过后呢，老家也来说了，
ငါဟိုတင်းကိုထုတ်ပြကြရတာဒီတော့အတင်းခံရတဲ့နွားကမျက်ရည်များအောင်ကြတယ်အဲ့ဒါလိုပဲသားဆက်တဲ့နေရာမှာလဲဈေးတင်မဲ့နှမကလိုတယ်မလိုဘူးမသိဘူးနှစ်ထီးကြီးကစမ်းသားရှိတယ်မရှိဘူးဆိုတာထဲ့မစင်စားပဲအတင်းဖြစ်အောင်လုပ်ကြရတာတွေတွေးပြီးစိတ်ထဲတမျိုးဖြစ်မိတယ်တနာတာဘာဘာညာညာအစာသဖြင့်တွေဖယ်တာအဓိကကတော့အကျိုးသက်ရောက်မှု တမိုးပြမှုဆိုတဲ့အပိုင်းမှာနားမလည်နိုင်ဘူးဖြစ်သွားတယ်ဒီတော့ကျုပ်ကမေးရပြန်တယ်နေသမ္မာအောင်မောင်ပါတောင်ရဲ့ဘလို့အကျိုးသက်ရောက်မှုတွေတမိုးတွေများတော့ဒီလိုလေကျွန်တော်တို့အောက်တန်းတုန်းကယုတ်တိဗေဒတွေသင်ခဲ့ကြရတယ်မဟုတ်လားအဲ့ဒီမှာယုတ်တိနီလန်တကြမှန်ကန်တာစင်ညင်ပုံရမှန်ကန်တာတွေရှိတယ်လေနီလန်တကြမှန်ကန်တာပုံစံရမှန်ကန်တာတွေဟာ တကယ်ဘဝမှာအမြဲမမှန်နိုင်ဘူးလို့ကျွန်တော်မြင်မိတယ်ခက်လွယ်လွယ်ပြောရရင်တကယ်ဘဝမှာယုတ်တိဗေဒဟာအမြဲတမ်းပုံစံယူလို့တော့မရနိုင်ဘူးလို့ပြောရမှာပဲကောင်းကျိုးကိုဥတီပြီးလုပ်ရမှာပုံစံချပြီးအမြဲကောင်းမယ်လို့မှတ်မထားနိုင်ဘူးဗျအကျိုးစီးပွားတစ်စုံတရာကိုမျှော်ကိုပြီးလုပ်ရမှာအမြဲအကောင်းကြီးမဖြစ်နိုင်ဘူးအသင်းခံရတာမျိုးကတော့ရှိမှာပဲ မောင်ဘတောင်ကစကားပြောတာခဏရက်ပြီးဘရန်နီတောက်လိုက်ပြန်တယ်ကိုကတော့သဘောပေါက်တယ်လို့မပေါက်တယ်လို့ပဲဘလို့ကဘလို့နွားသားဆက်တာနဲ့ယုတ်တိဗေဒကိုသွားပြီးဆက်ဆက်ကြည့်နိုင်တယ်လို့မဆိုနိုင်ဘူးသို့ပေတဲ့စကားဝင်ထောက်ရင်အင်းဆက်ဆမ်းမအောင်လို့စကားကူလိုက်တယ်ဒီတော့မောင်ဘတောင်ကဆက်ပြန်တယ်ဒီလိုလေးကိုကြီးပါမောင်ရဲ့နွားသားဆက်တာတင်းနာတွေကိုကြည့်ရင်ကောင်းတယ်မှန်တယ်ဆိုတာ တူးချင်းရဲ့အဆုံးဖြတ်တွေပဲရည်ရွယ်ရင်းကတော့ကောင်းမှုကြီးပဲသို့ပေတဲ့နွားတိုင်းမှာအကောင်းကြီးမဖြစ်နိုင်ဘူးဒီမှာပဲကျွန်တော်ကခင်မင်းရုံးနဲ့ကျွန်တော်တို့ဆေးဆက်ထားတဲ့အကြောင်းသွားစဉ်းစားမိတယ်မိဘတွေကတော့ကောင်းစေချင်တာပါပဲကျွန်တော်တို့မှာဘာတွေဖြစ်လာမဲလို့ကျွန်တော်တို့မပြောနိုင်ဘူးမပြောနိုင်ရတာကကောင်းတယ်မှန်တယ်ဆိုတာမှပုံသေးကားကြမရှိလို့ပဲပုဂ္ဂလိကအမြင် အတွေ့အကြုံတွေအပေါ်မှာအခြေခံတာလို့ပြောကောင်းပြောကြမယ်ကျွန်တော်အမြင်မှာတော့ကောင်းတယ်မှန်တယ်မကောင်းဘူးမမှန်ဘူးဆိုတာတွေဟာကန့်သက်ပြလို့မလွယ်ဘူးလို့မြင်တယ်ဒီလိုလေးကိုကြီးဘမောင်ရဲ့ကောင်းတယ်မှန်တယ်ဆိုတာသူ့ဘာသာနေလို့ရတဲ့ကိစ္စမဟုတ်ဘူးမကောင်းဘူးမမှန်ဘူးဆိုတာမရှိပဲသူ့ဘာသာရှိမနေနိုင်ဘူးကိုကတော့ဘာမှဝင်မပြောနိုင်မြန်ဘူးမောင်ဘတောင်ကစကားပြောတာနားလိုက်တော့ ထောက်ရှောက်ငိမ့်ပြီးနားထောင်နေတဲ့ကိုရင်းမောင်တင့်သားကကုလို့ဝင်းပြောတယ်မေယုတ်သီးများစားသလိုပေါ်ဘာတွေ့ရတဲ့ဒီတော့ကို့မှာဘာကိုဘလို့နားလည်နိုင်ရမှန်းမသိဖြစ်ရတယ်မောင်ဘတောင်ကဘရန်နီခွက်လက်ကကိုင်းဟုတ်တကွာဒီဥပမာကအရှင်းဆုံးပဲလို့ဝင်းပြောတယ်သူကပဲကုလို့ဆက်ပြောပြန်တယ်ကိုကြီးဘမောင်ရကျွန်တော်တို့ထမင်းစားတဲ့အခါလက်ဖက်စားကြတဲ့အခါ မြုပ်သီးစိမ်းများကြိုက်ကြသလိုပေါ့မြုပ်သီးစိမ်းဆိုတာဘယ်မှာချိုးလို့တော့ဆက်မန်းသီးလျက်နဲ့စားကြတာကလားဆက်တာကောင်းသလားချိုးတာကောင်းသလားဆိုရင်ချိုးတာကောင်းတယ်လို့ပြောကြမှာပဲသို့ပေမဲ့ဆက်တာကိုကြိုက်တဲ့အရသာကလေးလိုချင်တော့အကောင်းဖြစ်နဲ့လက်ခံကြပြီးစားကြရမှာမဟုတ်လားစားတဲ့လူကသာတမိုးထားတာပြောင်းသွားတာမဟုတ်လား ဒီလိုဖြစ်တော့ဟုတ်တဲ့ပေါ့ကွာလို့ကိုကမယုံမလွန်ပြောလိုက်တယ်ဒီတော့မောင်ဘတောင်းကဒါပဲကိုကြီးဘမောင်ရဲ့ကျွန်တော်တို့ရဲ့ဖြစ်ပျက်နေရဘဝထဲမှာကောင်းလို့ကောင်းတာရှိသလိုမကောင်းလို့ကောင်းနေတယ်လို့လက်ခံထားရလဲရှိနေတယ်လူတွေအနေနဲ့တစ်ခါတစ်ခါတကယ်အနေထားကိုမမြင်မဲသူတို့နဲ့သဘောချင်းမကညင်မကောင်းမှုဆုံးဖြတ်နေကြတာတကယ်တော့ကောင်းတယ်မကောင်းဘူးဆိုတာ
Adi kaisare, pethalo mapsi bhubya. Chano arari jao, chango piyamala ro ra bhe. Kao ne ma kao muha, chano ro athega pshita bhe. Kao lo kao na ne, ma kao lo kao na bhe kwa me. Dito le, chano chango piyami, sare miyai pani me asa. Chano bhoa to do lile ma. Chano kao ne thena, lote ne thena bhe loto me lo somsya lai de. Apiro miro gu piyo bhi, e nga thwa bhi. Bagan bama jong de lo nere. Nau do yo yere. Apiro miro song da ro. Longa gang em men them ya. Jano na ma mya de no lim ya ve set lo de. Jano ga ro ku lo ve. Say ba ye yo li ba le yere. Say te si ya toa la nero ra ve. Ba lo lo balo nene. Kao ne ma kao mu sura ta. Kao lo kao ne sura ne. Ma kao lo kao ne sura ti yin bi ra ve ma ho la. Ko dwa ga ro. Do do khat de. อัตตะก็เลยจี้ล่ะတော့ตรีดาขอรามะเมียนတော့อูดีတော့ละแท้ไก่ท่าได้บรันดีควักกะเลอัตตะกายตะโบตะบาตั้วมะลุโลเนี่ยตรุโกคณะกวาโลอัตตะเปียวบีโกอคันเนโกลาเก้เดอคันเนยောက်တော့บรันดีควักเทอ่ะบรันดีโกโกเอ้ยอ่ะเบิกะตะเว้บ่มาชีเดผ่านกวัดเทอัตตะเปียงแท้บีอัตตะอะยาตาขันตอกจี้ไล่มีเดโกตั่วတော့ตึกไม่ทูซะโลเว้ တခုပဲကိုတွေးလို့ရတယ်။ဒီတိုင်းတော့ဖြင့်ဒီညလေမူကတော့နှစ်ပြားလောက်တောက်အိပ်ရလိမ့်မယ်လို့စတိုင်သိမကသိနှစ်ထောင်ခုနှစ်